ထိုင်းနိုင်ငံတောင်ပိုင်းနခွန်စီထမရတ်ခရိုင်ထဲမှာယထာစီပီဘန်ကောက်သွားမဲ့မြန်မာရွှေပြောင်းလှုပ်သားငါးဦးဖမ်းဆီးခံရတယ်လို့မတီချွန်ထိုင်းသတင်းမှာဖော်ပြပါရယ်အပူချိန်တိုင်းဆက်ဖြတ်ကျော်စဉ်နှစ်ဦးမှာကိုပူချိန်မြင့်နေတာကိုတွေ့ရတဲ့အတွက်စစ်ဆေးမေးမြန်းရမှာတော့ထိုင်းစကားနားမလည်ကြတဲ့အပြင်နေထိုင်ခွင့်လက်မှတ်အထောက်အထားတစ်စုံတရာမရှိတဲ့အတွက်ယထာဆိုင်ရာတာဝန်ရှိသူတ
Now set red the renwe ya, Eri, Myama Loda, Nga Uma, COVID 19 Po, Matuya Bime, Kusa Yoga, Gagwe Ubre Cho Pau Mu, Nangan de Yamawin, Nitai Mune, Quimpu Jamiabe, Nen Ye Shib Yang Dwala Murine, a ye you can yamelu subarishin.